ဘယ်လိုဗီဒီယိုလဲကွာပြည့်မလားအဗီဒီယိုလဲတော့တင်ပေးရတယ်တော့တင်ပေးရတယ်နေအောင်ဆိုတော့အဲ့တော့သူလဲတကယ်နားတယ်ตุนายะหมอแห่จ๋าเนาะตอจ๋าตะแกเรเนาะตาโอ้ยเจอเยอะโหลูโอ้เจอสิบาเลยยายตรงอ่ะจิ๊ดๆเนี่ยจิ๊ดชื่อหลุบาเนาะเนาะชื่อหลุบาชื่อหลุบาเนาะหมาอูนี่เนี่ยจิ๋นเนาะคิงอยู่ตะแกจิ๊ดอ่ะอฉิซ้องอ่ะคิงอีเว้ยยินแท้มาเลยคิงอีเว้ยだใบตู้แห่คาแรคเตอร์ตู้มูยาโหตู้อ่ะสติ๊กชุบไม่คันไหนนะကိုနေကြရပါတော့စင်ကြီးဝိုင်းလောင်အကူကလေပြောနေကဲနေပဲချစ်လို့ပါနေမနော်ချစ်လို့ပါချစ်လို့ပါနေမနော်အဲဘယ်လိုမတရားလေးရှိခဲ့ကြရင်အဲ့တော့မှလည်းထိမ့်ပြီးတော့တင်းလိုက်တာပါနော်တကယ်တော့ဒီဇီးကွက်ကြီးခံသွားလို့ကွာเออวิลาก็ไอ้ไปเนี่ยจริงวิลาก็ก็ไปคันอะไรลิโมลามดีอะไรเนี่ยน่ะว่าลิโมลามดีไอ้คันนี่จริงวิลาก็หลุหาตะหลุไม่เหมือนมีติล่ะหาตะหลุไม่ทินมีวิลาก็ซีเรียสยังဖြစ်တော့ไอ้ไปเนี่ยจริงโหใส่เต็มมาတော့โหซ่าจริงนอกจริงยีจริงนี่แม้เลยยีเต็มมาเน้นเลยติล่ะเน้นเลยก็สอนอกไปเนี่ยกว่าบ่ผิดเหมือนซะกูอ่ะติနေတော့เลยติล่ะกูก็ตาวินไม่อยู่เลยไอ้หลุမျိုးนี้สรเอาคิงๆเนี่ยมาอเปียนสรยูว่าหลอกได้ทินเนี่ยติล่ะกูยังยุ่งจีท้าได้อยู่ยังยุ่งจีท้าแล้วโหမျောလင့်ထားတယ်ဟိုသူ့လိုက်ရှာတော့လဲမတွေ့တဲ့ခံပါလေမျောလင့်ချက်တွေကဟိုရိုက်ချိုးခံရတယ်မျိုးတခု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 နဲ့အဲ့လိုမျိုးဟိုကြောက်လဲကြောက်တယ်အိမ်ကိုပြန်လဲမပြောရဲအကူလဲမပြောရဲအကူတည့်ရဲအကူကငငမလိမ့်နဲ့ညတော့ဒီကြည့်ပါဦးတကယ်တော့အကူလဲရှော့ခဲ့ရမှာတော်လေဟဲ့ပါလေနေတခုခုဖြစ်နေဆိုမှအမြဲတမ်းလေးပါလေပြောရလေသလားငငကလိမ့်နာရှိရမလားနေပါလေလေသိရမလားနည်းနည်းလေးကွာမပြနေဒါတွေဘယ်ကတက်တာလဲနေပါလေပါသေးရအဲ့ဒါကြောင့်လဲပါအကူလဲမရှော့တော့ပါပြီးပြီပါဟိုချစ်တာတကယ်ချစ်တာကိုလဲမပြောရဲအမေလဲမပြောရဲအဖွာလဲမပြောရဲတိန်လုံးလဲကြောက်ကြောက်ပြီးတော့လေဘာလဲလို့ပကံမဲမသိပဲနေလုံးကြောက်ပဲရှိအဲ့လိုမျိုးတွေဖြစ်သွားတာပေါ့နော်သူကမဖြစ်သင့်မဖြစ်ထိုက်တာတွေပေါ့လေမဖြစ်သင့်မရဘူးအတွေ့အကြုံနဲ့ကလည်းပါတယ်ဖြစ်သွားတော့လေဘာလို့မှမသိဘူးအဲ့လိုမျိုးပြောပါလေအတွေ့အကြုံအကူလည်းမသိပါဘူးဟုတ်ပါဘူးအကူကြည့်ရတယ်ဘာလဲဘာလဲအဲ့ dialogue တွေကတော့ပါသေးတယ်လူကြီးလူကြီးအားလို့အဲ့လိုမျိုးပေါ့တွေပါအများကြီးပဲပေါ့တွေပါအများကြီးလူလူလည်းနဲ့အကူစားဆိုလူလည်းနဲ့တူနေတယ်ဒီပါလေအဲ့တော့လည်းပြောခဲ့သေးတယ်နော်ချိန်နေတာဟုတ်တယ်အဲ့တော့အမှန်တမ်းပြောရမယ်ဆိုရင်ဒါမမောင်ဦးနေနဲ့အခုကမမောင်ဦးစိတ်သွင်းလိုက်ပြီနော်မမောင်ဦးနေနဲ့ကြည့်ရတော့ခင်ဗျတကယ်ချစ်တာအချစ်ဆုံးကခင်ဗျပဲရင်ထဲမှာလည်းခင်ဗျပဲဒါပေမဲ့သူ့ရဲ့ character သူ့မူရကိုသူကစိတ်ချုပ်မခံနိုင်တာအဲ့လိုပြီးရင်ကောင်းကောင်းလေးတယောက်ပဲဖြစ်ဖြစ်လူတယောက်ကကိုယ့်ရှိမှလားအရန် proud ဖြစ်နေဟိုအဲ့လိုအငင်းကတ်တာကြည့်မရဘူးအပြင်ရူးဆန်တယ်တော်တော်ကွာအကူအပြင်ရူးဆန်ဆိုလို့ရှိရင်သူကသူ proud ဖြစ်နေအော်ဒီထားလိုက်ပါလေဒီသူ proud ဖြစ်နိုင်တာပေါ့တစ်ချိန်ချင်းသူသိတာပါလိမ့်မယ်အဲ့လိုတွေးတာအခု proud ဖြစ်တာကျွန်တော်ရောက်တာတော့မှခြေရတော့အရန်ကြည့်ရမခေါ်ဘူးလေဟုတ်တယ်အဲ့တော့သူစိတ်ကြောက်တော့ချောင်းတော့ညစောင်းနေမှာကောက်တယ်တမျိုးရဲသားလေးရောတမျိုးရဲသားလေးကြည့်ရသူများငါ့ကိုခေါ်မလားငါရင်းနေကြောင်းမှတွေ့ဘူးတယ်ကွာဒါဟိုကဟိုဟိုကဘာလဲဟိုဦးကောင်းမိုးကြီးရဲ့သားပေါ့ဦးကောင်းမိုးကြီးရဲ့သားတော့ငါမြင်ဘူးတယ်ငါသူနဲ့ငါရင်းနေတယ်သူတနာလည်းမပြောဘူးငါကမောက်မှလည်းကြောက်သူကလေညနေကလေးတော့အေးငါတော့ပြန်ပေါ့ဒါပေမဲ့အရင်ဆိုင်စိတ်ကဘလို့ဖြစ်လာလဲဆိုအဲ့ဒီအချိန်မှာလေဟိုပြောတယ်ငါကောင်းတော့မခေါ်တော့ကြောက်ဖေးချင်းရတယ်မတည်ဘူးဖေးသူရအပြည့်ပါမခေါ်ဘူးဒါပေမဲ့ရင်းနှံချောင်းသားဖြစ်တယ်ပေါ့ရင်းနှံချောင်းသားအဲ့ဒါကိုဝင်ပြီးကိုယ့်ကို comment ဝင်ရတယ်ငါတို့ရင်းနှံချောင်းသားဆိုတော့ဒါမျိုးပေါ့လုံးဝမခေါ်ရင်မခေါ်ဒါပေမဲ့ကို့လူအထိလုံးဝမခံဘူးပေါ့အဲ့ဒါလည်းဘာလို့လဲရန်ပြစ်တော့ဝင်ထိုးပေးရတယ်အမှန်ပဲလို့ကိုယ့်ရဲ့ comment ပြန်ရတယ်ဝင်ထိုးပေးရတာအတူဖေးလောက်မစိုးဘူးနော်သူကစိတ်ထားလေးကောင်းတယ်နူးညံ့ပါတယ်ကောင်းပါလေးတွေကိုပဲဘုံဘုံပြောရမယ်ရတယ်အဲ့ဒါပြောပြရမယ်အဲ့ဒါဘာလို့လဲဆိုတော့အဲ့ဒီသူကကောင်မလေးတယောက်ကအင်မီမြန်ကိုဘာကြောင့်အလိုကြိုက်သွားလဲတဲ့လားအဲကြိုက်တာမဟုတ်ဘာလို့စိတ်ဝင်စားလဲအင်မီမြန်ပြောလေဟုတ်ပါတာယောက် this game ပေါ့သူကအရင်ကျင်းလာတယ်ဒီ game ကသူကမနာဘူးသူကအရင် proud ဖြစ်တဲ့ရှင်ပါဘာလို့ဘာလဲပေါ့ယောက်ျားမျိုးထင်သေးရလားပေါ့အဲ့မှာချိုးကျင်သွားလားသူကချိုးရင်းတယ်ဟိုရေးပါဝင်ချိုးလိုက်တာတော့သူကကျတော့ဟိုကပြောရလေဘာတက်ပြောလဲသူကဟိုကတဲ့နင်းနဲ့တကယ်လို့များဒီကောင်စားနိုင်ခဲ့လို့ရှင်နဲ့ငါကတဲ့သူ့ကိုအနမ်းအောင်ပေးလိုက်အောင်မယ်တဲ့စုကြီးပြင်အနမ်းမပေးလိုက်အောင်မယ်အဲ့မခံကျင်စိတ်အနေနဲ့အော်ဘလူမကန်ကျင်စိတ်ရသွားတာဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်လေကောင်မလေးကချိုးမယ်ပေါ့ဆိုတော့အဲ့မှာရအောင်ကိုအင်နာရှိမလိုက်နဲ့မျိုးတော်နေရတော့မချမ်းအောင်နော်လိုက်နေတယ်လိုက်နေတယ်မပိုင်းရတော့ချက်ထက်နေတယ်သူ style ကိုအဲ့လိုမျိုးဆိုတော့ခီခီကြီးကိုတော့ချစ်တယ်ဒါပေမဲ့သူရှိမှအချိုးမပြေတော့မရအောင်ကျွန်တော်အမှပြောလေးချက်ချင်းမမောင်းရှိကြံချိုးပြပြနေပါဘုန်းကြီးဆွဲဆောက်ခဲ့ခီးရတော့ပြီးတော့လေသူကဘာကြောင့်မစကူကန်သူကအရင်ကြောက်တယ်ကြည့်တော့လေလေအဲ့တော့အဲ့ဒီရောက်ပြီးတော့လာလိုက်တော့
ဟိုဝမ်းစင်မဲအဲ့ဒါတော့ဝမ်းစင်မဲနေတော့အဲ့ဒါလေပထမဆုံးတွေ့ရနေပထမဆုံးခင်ခင်ဆိုပြီးတော့အဲ့အချိန်မှာဝေလာကြီးပေါ့ဝေလာယူစားတွေ့ရနေတိတိလေးတိတိလေးဝေလာယူစားတွေ့ရတော့ဒုက္ခဒီကလေးမနေမှာလေဘာစင်းလဲလို့မြင်လိုက်တဲ့အချိန်မှာအထူးမြင်စင်းဘာပေပြီးအထူးစားတွေ့ရစင်းစားတွေ့ရနေမှာအဲ့ဒါမှနော်ဟုတ်ပဲအဲ့ဆက်တွေ့ရစင်းဖြစ်တော့ကိုယ်စိတ်ထဲမှာဘာလုံးအောင်မပြီးတော့ကိုယ်ကလည်းဘာလုံးအောင်မလုပ်သိအဲ့မှာဆရာမင်းရတယ်ကွာဒီလိုကင်ကွာဒီလိုဒီလိုလဲကွာပြင်မလားဒီလိုရဲပါအဲ့တော့သူလဲတကယ်နားတယ်သူနားရမဟုတ်လဲချတော့နော်ဟိုလဲချတော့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 ဟ
ဲ့အဲ့ဒီဟာမပါဘူးเนาะအဲ့ဒီဟာစဉ်းစားများလို့လာမသိဘူးတကယ်တော့အဲ့ခင်းအဲ့အော်တဲ့ဆိုတော့အခုခင်းရုံလို့ပါနေခင်းကြောက်တယ်ခင်းကြောက်အဲ့လိုမျိုးတွေပေါ်တာတွေရှိတယ်ပေါ်တာလေတကယ်တော့အဲ့ဒီဟာအဲ့ဒီဟာအရင်မိုက်တာအဲ့အဲ့ဒီခံအရင်အဲ့ဒီဟာရိုက်တာအဲ့ဒီဟာပေါ်တဲ့အတန်အရင်မိုက်တာတကယ်ကိုပေါ်တာမှာစုပ်ပြတယ်ကွာအပြင်မှာဝလာတကယ်အပြင်မှာအဲ့လိုမျိုးအရင်ကြောက်ပြီးអော်ရဲလို့ဟိုပုံစံမျိုးအဲ့ဒီအတန်ပိုင်ပြီးတော့အရင်လဲဟို viral ဖြစ်သွားနိုင်တယ်အရင်ပေါက်သွားနိုင်တယ်အဲ့ဒီဟုတ်တယ်အတန်ပိုင်အရင် trend ဖြစ်သွားနိုင်တယ်အဲ့ကြောင့်အဲ့ဒါကြီးကို reason လည်းလုံးဝ seriously ဖြစ်ပြီးတော့ဒါတင်ပေးလိုက်တာစာနာလေဒါပေမဲ့အဲ့ဒါပါမလာဘူးအော်ပရိသတ်တွေစိတ်မကောင်းတော့ဘူးပြီးတော့အဲ့ဒါအော်ပြီးတော့ဟိုလာချက်ချင်းအပြစ်မှန်ကွာငိုသွားတယ်လေအပြစ်မှန်ပါမြေကြီးကြပြီးဟိုရမ်းကြောက်သွားလို့အဲ့လေတင်ပြီးပြီးတော့ဟုတ်တယ်ကဲတော့ဘာမှမလုပ်ပါဘူးအဲ့အော်တဲ့ဟာကိုလည်းလေအဲ့တော့ရမ်းဒါလည်းဖတ်တော့ဒါယူဘောနော်ဘလူးရောက်အောင်လဲဘောနော်အဲ့လိုမျိုးကြီးဆိုတော့ဒါမဲ့တကယ်တမ်းရိုက်တော့တခါတည်းနဲ့အဲ့ဒါတခါတည်းဟိုတက်သူမှုဝင်သွားပြီးတော့ဟုတ်တကယ်ကြောက်နေတာအကွာလည်းသူ့ကိုတကယ်မကန်ရဲတာတိတာဘာလို့ဆိုတော့ခင်ခင်မုံပြီးသူကလေဝေလာကြီးဖြစ်နေအဲ့တော့စိတ်ထဲမှာတကယ်ကိုလှုပ်လှုပ်ယူပါလေဖြစ်နေဟိုကလေအဲ့တူအားဟာကိုရတွေ့ကြုံရှင်တွေ့ကြုံရှိရဲ့တွေ့ကြုံမရှိဘူးလေဘလို့ရှိပါလဲအချင်းစရာလေတရားပါချင်းချင်းတွေ့ရဝေးနေတွေ့ရတော့ကရှိမကင်ဘူးလက်မကင်ဘူးအချင်းစရာလေခင်တော့ဒါတွေ့ကြုံမရှိလို့ဒီလိုမှာဟာတအချင်းစရာကြီးကတော့ဟိုဗာဖရားတွေမှာလဲတွားချင်းတွေ့တာလေဒီမှာလေပြစ်ထားမဟုတ်လဲကိုရဒီလိုဖြစ်သွားတာကိုခင်မောင်ညွန့်ဆောင်လေဘာလို့ဆိုတော့ကခေါ်တော့ညီမကကြည့်ပြီးတော့ငါရီးစားထားခြင်းလိုက်တာဆိုတော့တကယ်အခုမကောင်းတော့ဘူးဟုတ်တယ်ပြီးတော့ဒီမဆိုင်လေးညီမလေးကိုဖယားမှာတွေ့တော့ကနမ်းမလို့လှုပ်လိုက်တယ်ညီမလေးကိုခေါ်တာလေတော့အေးဦးသားလေနမ်းလေးပြတ်သွားတော့ညီမရဲ့ညီမရဲ့မောင်လေးလက်ထိုးနေတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါစိတ်ထဲမှာတော့ကိုညမလို့သဘောထားတော့စိတ်မကောင်းဘောတော့အဲ့လိုတမျိုးကြီးတော့နစ်နေရပါစိတ်ထဲမှာခံတာအပြင်မှာဆက်လဲသူ့အကိုကြီးလေသူရမ်းချစ်တယ်ဟုတ်တယ်ဟုတ်တယ်အကိုပြစ်နေရတယ်ပြီးတော့အဲ့လိုမျိုးဟိုတိုင်လုံးကအဲ့လိုပိုးမွေးတလို့ရွှေလို့ဥတလို့မျိုးလေအဲ့လိုမျိုးဟိုချေမွေးမိမလားလက်မွေးမိမလားအိမ်လေးမှာဘာမှလည်းမလုပ်ရဟိုအကုန်လုံးအရာရာအစင်တဲ့အဲ့လိုမျိုးထားပေးခဲ့တာမှဒီလိုမျိုးဖြစ်တယ်ဆိုတော့အဓိကတော့ယူကျုံမရဖြစ်တာပေါ့နော်ဟိုကိုရဟိုဒီခင်ခင်ကြောက်မလို့ဖြစ်တာမို့မင်းကလေးဘက်ကတွေးပြီးတော့ဟိုစာနာပြီးတော့အဲ့လိုစိတ်ထဲမှာယူကျုံမရဖြစ်သွားတာကိုတယောက်အနေနဲ့ပေါ့နော်အိမ်မှာလည်းဟိုအကို2ယောက်ရှိတော့လေအကို2ယောက်တော့တိုင်းအဲ့တော့အဲ့လိုပါနော်ယူကျုံမရဖြစ်သွားတာဒီနေ့ကနေ